လူမျက်နှာရှုပ်ရမသိဟုတ်လားရှားမဟုတ်လားရှားမနှိမ့်လို့ရစက်နေတော့ပိုက်ရှိရင်ဆွဲလို့ရဟောကြည့်တော့အာဒီမှာမီးတောက်တွေကိုရှံနေရဗျာဟုတ်လို့ရေးလားမသိရေးဆိုပတ်ထားခဲ့အောင်ဟုတ်လားဆိုင်တယ်လေထဲရီနော်ကုံကိုပြငါလုံးနိုင်ကဲပြမိတော်မသေးသေးဘူးပြလောက်ခွဲသွားတာကုံကုံစုပြဟုတ်ဟုတ်